လက်ထပ်ပြီးမှဒုတိယအင်တောင်ဖြစ်နေမှသိလိုက်ရတဲ့ Anonymous ရဲ့အဖြစ် Anonymous ကပထမဆုံးသတင်းတပုံးနဲ့တင်အောင်မြင်လာခဲ့သူဖြစ်ပြီးတော့နိုင်ငံကျော်ထင်မှန်ကြားကြလာခဲ့သူပါစေယဝန်တန်ပွားကနေနာမည်ကြီးအစိုးရတယောက်ဖြစ်လာခဲ့တဲ့ Anonymous အနားမှာတော့မင်းကလေးတွေကဝိုင်းဝိုင်းလည်နေခဲ့ပါတယ်နော်ပွဲတွေကိုစက်တိုက်ဖြောပြလာခဲ့ရပြီးငွေကြေးပြည့်စုံသူတယောက်ဖြစ်လာခဲ့ပါတော့တယ်ဒါပေမဲ့ Anonymous က၃နှစ်၃မို့လိုက်ခဲ့ရတဲ့မင်းကလေးကိုပဲလက်ထပ်ခဲ့တာပါသူ့ကိုမအောင်မြင်စင်မှပြန်မချစ်ခဲ့ပဲအောင်မြင်တဲ့အချိန်မှပြန်ရောက်လာခဲ့တဲ့မင်းကလေးကို Anonymous က၅လပိုင်းတည့်နေမှလက်ထပ်ခဲ့ပါတယ်လက်ထပ်ပြီး၄လအကြာမှာတော့ Anonymous ကသူ့ရဲ့ဇနီးနဲ့တရားဝင်ကွာရှင်းလိုက်ပြီးဖြစ်ကြောင်းပြည်သူတွေကိုအသိပေးခဲ့ပါတယ်အိမ်အောင်တက်၄လအကြာမှာပဲချက်ချင်းကွာရှင်းလိုက်တာဖြစ်လို့အားလုံးကတော့အံ့ဩနေခဲ့ကြပါတယ်Anonymous ကသူ့ရဲ့ဇနီးတဲ့နဲ့ကွာရှင်းတာဟာနှစ်ဦးသဘောတူကွာရှင်းခဲ့တာဖြစ်တယ်လို့ဆိုပါတယ်။အိမ်တော်ကွာရှင်းရတဲ့အကြောင်းကိုတော့ Anonymous ကမင်းမြန်စုံစမ်းတာတွေမလုပ်ဖို့အတွက်တောင်းဆိုထားပါတယ်နော်။လက်ထပ်ပြီးကြတဲ့က Anonymous ကအိမ်တော်ရဲ့ပြဿနာတွေကိုကြုံတွေ့ခဲ့ရပါတယ်။ Anonymous ရဲ့အိမ်တော်ရဲ့အခြေအနေကိုသူ့ရဲ့မိသားစုမိဘဆရာသမားမိတ်ဆွေတွေနဲ့အမေရိကန်ပြည်သူတွေအားလုံးသိပြီးသားဖြစ်လို့ Anonymous ကမင်းကလေးတိတ်ခါကိုငဲ့ပြီးတော့မရှင်းပြတော့ပါဘူး။ဒါပေမဲ့Anonymous ရဲ့ဇနီးဟာဖြစ်တဲ့ Ted Insley ကတော့သူတို့နှစ်ယောက် question လိုက်တဲ့အကြောင်းကိုသတင်းစာထဲမှာလည်းထည့်ထားပြီးမေးမြန်းစုံစမ်းလို့ရတယ်လို့ဆိုပါတယ်ရှင်။ Ted Insley နဲ့ Anonymous တို့ကမေလ၁ရက်နေ့မှာလက်ထည့်ပြီးမေလ28ရက်နေ့ကတည်းက Ted Insley မှာခွဲနေခဲ့ကြပါတယ်။ question ပြီးတဲ့နောက်မှာ Ted Insley ရဲ့နောက်ကြောင်းတွေကပေါ်လာခဲ့ပါတယ်။ Ted Insley ကအရင်ကယောက်ျားနောက်လိုက်ပြေးဘူးပြီးအိမ်အောင်ကြဘူးတဲ့ဆိုတဲ့သတင်းတွေထွက်ခဲ့တာပါ။တိုင်စလီကတော့အသက်16နှစ်ခန့်မှာယောက်ျားနောက်လိုက်ပြေးတယ်ဆိုတာဖောက်ပြန်တာမဟုတ်ဘူးလို့ဆိုပြီးတရားဝင်လက်ထပ်ဖို့တဲ့ယောက်ျားကတော့ Anonymous တယောက်တည်းပဲရှိတယ်လို့ဖြေရှင်းလာခဲ့တာပါ။အသက်ငယ်စဉ်မှာယောက်ျားနောက်လိုက်ပြေးဘူးပေမဲ့သူဟာအိမ်အောင်တစ်ခါပဲကြာဘူးတယ်ဆိုပြီးတော့ပြန်လည်ညှင်းထားပါတယ်။ Anonymous ကတော့တိုင်စလီနဲ့လက်ထပ်ပြီးမှသူဟာဒုတိယအိမ်အောင်ဖြစ်မှန်းသိသွားခဲ့ပါတယ်။ထက်အင်စလီကိုသဘောကျလွမ်းတာကြောင့်အချင်းနဲ့အရာရာကိုလဲပြီးလက်ထက်ခဲ့သူဖြစ်ပါတယ်။လက်ထက်စင်တော့က Anonymous ရဲ့မိဘတွေကသဘောမတူတာကြောင့်အင်ကိုမပြောဘဲလက်ထက်ခဲ့တာဖြစ်ပါတယ်။ Anonymous ကတနိုင်ငံလုံးကဝေဖန်တာတွေကိုယူမဆိုင်ဘဲအချစ်အတွက်ယူမိုက်ခဲ့သူလည်းဖြစ်ပါတယ်ရှင်။ Anonymous ကအရန်ချစ်ပြနေပေမဲ့လည်းတစ်ဖက်မှာတော့ခံစားနေခဲ့ရပါတယ်။ Anonymous ကထက်အင်စလီကိုအရန်ချစ်ခဲ့ပေမဲ့ထက်အင်စလီကတော့ပြန်ချစ်မိတာတောင်အနောက်တိုင်းရနေသူဖြစ်ပါတယ်။ထက်အင်စလီက Anonymous ကိုပထမကောင်းလေးလောက်မကျင်နာတတ်ဘူးဆိုပြီးတော့အများရှိမှတွေပြောဆိုထားခဲ့ပါတယ်။Anonymous ရဲ့ပရိသတ်တွေကတော့အရန်ကိုစိတ်မကောင်းဖြစ်နေကြရပါတယ်။အဲဒါကြောင့် Anonymous ကယူသားစွာမှားခဲ့တဲ့သူ့ရဲ့အမားတွေကိုပရိသတ်တွေခုတ်လွတ်ပေးဖို့အတွက်တောင်းဆိုခဲ့တာဖြစ်ပါတယ်။ Anonymous ကလက်ထပ်ပြီးကလေးကမျက်နှာလည်းမြဲတဲ့နွမ်းနေခဲ့ပါတယ်။ဒီကာလကြီးမှာလူတိုင်းလူလိုအခက်ခဲကိုယ်စီရှိနေတာဖြစ်လို့ Anonymous ကသူ့အပူတွေကိုပရိသတ်တွေကူးဆက်မှစိုးရိမ်တာကြောင့်မပြောပြခဲ့ပါဘူး။ Question နဲ့အချိန်မှသာပရိသတ်တွေကိုအသိပေးလိုက်တာဖြစ်ပါတယ်။ Anonymous ကသူ့ရဲ့ဇနီးဟောင်းကိုအဆုံးထိဂုဏ်သိက္ခာတွေကောက်ွယ်ပေးပြီးမဲ့လဲဇနီးဟောင်းကတော့သူ့ကိုယ်တိုင်ပဲသူ့အကြောင်းတွေကိုဖွင့်ပြောနေပြီဖြစ်ပါတယ်။ပရိသတ်တွေကတော့ Anonymous နဲ့ question ပြီးမှနာမည်ကြည့်အောင်မလုပ်သင့်ကြောင်းပြောနေကြပါလိမ့်ရှင်။အသက်20ရွယ်မှတခုလက်ဖြစ်သွားခဲ့ရတဲ့ Anonymous အတွက်အားလုံးကတော့စိတ်မကောင်းဖြစ်ပေမဲ့သူတို့အဖြစ်ကနေပြီးတော့လည်းသင်ငန်းစာတွေရသွားခဲ့ကြပါဗျ။ကေပရိသတ်ကြီးတို့ရောအိမ်တော်ကြပြီးမှဒုတိယလူဖြစ်နေမှသိလိုက်ရတဲ့ Anonymous အပေါ်အမြင်လေးကိုလည်းပြောသွားပေးခဲ့ပါအောင်နော်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်။